မင်္ဂလာပါမင်္ဂလာပါဟောမိုင်မေးပြီးသွားပြီလားရှင့်ပြီးပြီးသွားပါပြီဟုတ်ကဲ့ဒါမေးသိရတာပထမဆုံးအချိန်လားရှင့်ပထမဆုံးအချိန်ပါဟုတ်ကဲ့မနေ့ဗေနာရီရတာစောင့်နေရလဲရှင့်9နာရီကြော်လောက်ကနေဟုတ်ကဲ့ဟော9နာရီကြော်လောက်ကစောင့်တာပေးချင်တာပြီးသွားလဲရှင့်10နာရီခွဲလောက်10နာရီခွဲလောက်စောင့်ဟုတ်ကဲ့အထင်းမှာမေးပြီးရတာအဆင်ပြေလားရှင့်အဆင်ပြေပါဟောသူတို့ရှင်းပြပြီလားမသိဘူး300တော့ပေးရမယ်လို့တော့ဖြစ်ပြောပြတယ်ဟုတ်ကဲ့ရှင့်ဟိုလေသူတို့ mask တွေ N95 mask တွေလဲပြီးမယ်လို့ကြေညာထားရဲ့ရှင့် mask တွေတော့လဲပြီးပြီလားရှင့်မလဲပေးဘူးမလဲပေးဘူးဟုတ်အခုမေးပေးရတာဘယ်လိုခံစားရလဲရှင့်ဒီတိုင်းမှာပဲနိုင်ငံသားတယောက်တာဝန်ကြည့်ပြီးလို့ခံစားရပါတယ်ကျမကြီး COVID-19 နဲ့အညီ6ပြည့်ကြားပြီပေါ့ဗျဟုတ်ကဲ့ဗျအဲ့လိုဝင်ပြီးတော့မေးပေးရမှာပါဗျနာရီနေစပြီးပြီးတော့ပါဗျဟုတ်ကဲ့အခုဒီမှာလုံဆောင်နေရတာကိုဆင်ပြေတာတင်ပါလေရှင်ပြေပါတယ်ဗျဟုတ်ပြီးတော့လေဒီမှာတော့ကြီးညာထားတာဟိုမဲယုံလာတဲ့ခါကျရင်မဲလာပေးရတူရော N95 mask တွေဝယ်ပေးမယ်လို့ကြီးညာထားပါကြားထားရပါတော့ဒီမှာတော့မဝေပြီးဝေပြီးနေတာမတွေ့ရအောင်ရှင်ဒါတော့ဘယ်လိုမျိုးလုပ်ဖြစ်ထားလဲဟုတ်ပါတယ်ဗျကျွန်တော်တို့ဒီရောက်ွက်ကကြီးလဲကြီးတယ်လေအခုသူတို့ပစ္စည်းတုတ်လာတာလဲမလုံမလောက်ဖြစ်လို့မျှတပြီးဝေတယ်လို့ကြားပါတယ်ဗျအော်တော်တော်ရောက်တော့ရောက်တယ်နေတာပေါ့ဗျာ။နေတာနေတော့ပုံသွားတာပေါ့နော်။ဟုတ်ကဲ့ဗျာ။ဟုတ်ကဲ့ရှင်မဲယုံဖေးနိုင်ပြင်ပါလေရှင်။မဲယုံ၄နာရီဗျာ။ဟုတ်ကဲ့ရှင်ပြည့်စစ်တင်ပါလေရှင်။ဟုတ်ကဲ့ဗျာ။ဟိုမင်္ဂလာပါမေ။မင်္ဂလာပါသမီးရေ။ဟုတ်ကဲ့ရှင်မဲပေးပြီးဝင်လာရှင်။ပေးပြီးသွားပါပြီသမီး။ဟုတ်ကဲ့အမဘယ်နာရီရတာစောင့်နေရလဲရှင်။၈နာရီရစောင့်တာပါသမီးရေ။ဟုတ်ကဲ့အဘယ်နာရီမှပြီးသွားလဲရှင်။အဲအခုက၈နာရီမကြည့်မိဘူးသမီး။တိတ်မစောင့်နိုင်ရဘူးပေါ့။ဟုတ်ပါတယ်။ဒါမဲ့တခုတော့အန်တီဖြည့်ဆက်ပြောချင်တယ်နည်းနည်းလူကထက်သလားလို့နော်။နည်းနည်းချပီခွာရင်ပိုကောင်းမှာပေါ့နော်ဟုတ်ကဲ့ရှင်ဟိုတက်စီရတာလူအောင်နေပေါ့နော်ဟုတ်တယ်ဟုတ်ကဲ့ရှင်မဲပေးရတာမဲရုံနေမှာအဆင်ပြေလားအဆင်ပြေပါတယ်အားလုံးကျေးဇူးလက်တင်ပါတယ်ပြည်သူတရားရဲ့စံတော်ဖို့လွတ်လပ်စွာဖော်ထုတ်ခွင့်ရတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်သမီးဟုတ်ကဲ့အခုတို့ကလေဒီမဲရပေးမဲရပေးရဲ့လူတွေရော N95 mask တွေလည်းပေးမယ်လို့ကြေညာထားရှင်ဒီမှာရောမဲပေးအဲ့လိုမျိုး mask တွေလည်းပေးတာရှင်အခုဒီမှာအန်ဒီတရားတလောက်ကတော့ဘယ်ပါတီပဲအဖွဲ့စည်းရဲ့တစိုက်တွေကိုမတက်ပြီးတော့လာတာမရှိပါဘူးအကုန်လုံးကတော့ဟုတ်ကဲ့ဟုတ်မက်စ်လဲပေးရမျိုးရှိတာရှိပါဦးသမီးဩဟုတ်ကဲ့ရှင်အဲ့ဆိုအထဲမှာရောသူတို့ရေမဲဘလို့ပေးရမလဲရှင်းပြပေးရမျိုးရှိတာရှိအာရှိပါတယ်သမီးဟုတ်ကဲ့အထဲမှာရှင်းပြပေးရဟုတ်တယ်ဟုတ်ကဲ့ရှင်အဲ့ဒီလိုမျိုးမဲပေးရတဲ့ဘယ်လိုများခက်စားရလဲရှင်ကျင်ပြည်သူတယောက်အနေနဲ့ကျင်နဲ့ဝမ်းသာအားရပီတိဖြစ်ပါတယ်နိုင်ငံသားတယောက်ရဲ့တာဝန်ကြီးတယ်လို့လည်းအန်တီထင်ပါတယ်သမီးရေဟုတ်ကဲ့ရှင်ဟုတ်ဒီလိုဖြစ်ကြပြည့်တဲ့ကျေးဇူးများတင်ပါအန်တီလည်းကျေးဇူးတင်ပါတယ်